ဒေဝါလီခံသွားတဲ့ cryptocurrency exchange FTX တည်ထောင်တဲ့ Sam Bankman-Fried ဆိုတဲ့လူကဒီဇင်ဘာလ12ရက်နေ့2022တနင်္လာနေ့မှာဘဟားမတ်စ်မှာအဖမ်းခံရပါတယ်ဒီဗီဒီယိုမှာတော့ Sam Bankman-Fried အဖမ်းခံရတဲ့အကြောင်းနဲ့နောက်ဆုံးရသတင်းတွေနဲ့ဘာများဆက်ဖြစ်နိုင်လဲဆိုတာပြောမယ် FTX နဲ့သူနဲ့ဆက်ဆက်မှုရှိတဲ့ cryptocurrency trading company Alameda ဘာကြောင့်ပြိုကွဲသွားလဲဆိုတာကို New York တောင်ဘက်ခရိုင်ကနေစုံစမ်းနေပါတယ်။ Bankman-Fried ဟာ Eastern Time တနင်္လာနေ့6နာရီနောက်ပိုင်းမှာသူနေထိုင်နေတဲ့အပါမတ်မှာရုံးရင်းဆိုင်ခတ်မှုမရှိဘဲနဲ့အေးစစ်စစ်အဖမ်းခံရပါတယ်။အင်္ဂါနေ့မှာတရားရုံးရင်ဆိုင်ရမယ်လို့တော်ဝင်ဘဟားမတ်စ်ရဲတပ်ဖွဲ့ကပြောပါတယ်။ FTX တီထောက်သူ SPF က Security Laws ကိုချိုးဖောက်တဲ့စွပ်စွဲချက်တွေကို SEC ရတဲ့ဒီဇင်ဘာလ23ရက်နေ့2022အင်္ဂါနေ့မှာတရားရုံးမှာစွပ်စွဲဖို့ရှိပါတယ်။ Sam Bankman-Fried ကို SPF လို့လူတွေသိကြပါတယ်။ဘလို့စွပ်စွဲချက်မျိုးတွေနဲ့သူ့ကိုတရားစွဲမယ်ဆိုတာတော့တိတိကျကျအဖြေမသိသေးပါဘူး။ FTX bankruptcy ဖြစ်သွားတဲ့အခါမှာတော့အသက်30ရွယ် cryptocurrency ဘီလီယံနဲ့ကတော့ crypto လောကကနေပြီးတော့ဖယ်ကျင်ခြင်းခံရပါတယ်။အနည်းဆုံးသူတက်တန်းကျော်တော့သူ့ရဲ့ပတ်စံတွေပြန်မရသေးပါဘူး။အဲဒီအတွက်ကြောင့် cryptocurrency trader လို့အခါကျရင် Coha wallet ဆိုတာရှိဖို့လိုပါတယ်။ link တွေကို description ကမှာပေးထားပါတယ်။ Bahamas တရားရုံးမှာအနည်းဆုံးတစ်နှစ်အပြည့်ပေးခံရမယ်ဆိုတော့ USA ကိုပြန်ပို့မှာဖြစ်ပါတယ်။ Crypto exchange FTX ဒေဝါလီခံပြီးလေးပတ်အတွင်းမှာ SPF တော့သူ့ကိုယ်သူကံမကောင်းတဲ့ CEO ပါ customer တွေကိုနေညာမှုအတွက်စံနာမရှိပါဘူးလို့ပြောနေပါတယ်။ There are things I would give anything to be able to do over again. I didn't ever try to commit fraud on anyone. ကျွန်တော်ဘယ်သူ့မှလည်းလိန်ညာဖို့အတွက်မကြိုးစားခဲ့ပါဘူး။ကျွန်တော်ထင်တယ်လို့ကျွန်တော်မတော်ခဲ့ရတော့အမှန်ပါ။အစားတော့ SPF က US House Financial Services Company နဲ့အင်္ဂါနေ့ဒီဇင်ဘာလ23ရက်နေ့2022မှာ online ကနေပြီးတော့မီတင်ရှိပါတယ်။အခုတော့ပြတ်သွားပါပြီ။ US အစိုးရတည်ကြတော့ FTX Company က cryptocurrency ပတ်သက်ပြီးတော့ဘယ်လိုတိုးတက်သွားလဲဘယ်လိုကျဆင်းသွားလဲဆိုတာဖြစ်ပါတယ်။ FTX ဒေဝါခံသွားတဲ့အတွက်ကြောင့် cryptocurrency company တော်တော်များများပါနဲ့ customer တွေကိုပတ်စံထုတ်မပေးနိုင်တော့ဘူး။တချို့ကိစ္စတွေမှာဆိုရင် company တော်တော်များများမှာဒေဝါခံသွားရရှာပါတယ်။ FTX ရဲ့ဒေဝါခံကိစ္စတွေကိုတာဝန်ယူဖို့အတွက် Mr. John Jerry ကတော့နိုဝါလာ17ရက်နေ့မှာ FTX ရဲ့ CEO အသစ်ဖြစ်လာပါတယ်။ FTX မှာဘဏ္ဍာရေးနဲ့ပတ်သက်တဲ့ဟာတွေတခြားအရေးကြီးတဲ့စည်ရင်းစံနှုန်းတွေရေးမှတ်ထားတာတွေထိန်းချုပ်မှုတွေကုတ်ကဲမှုတွေမရှိတဲ့crypto empire တခုဖြစ်တယ်လို့ Mr. Ray ကပြောပါတယ်။အတွေ့အကြုံမရှိတဲ့လူနည်းစုတွေရဲ့လက်ထက်မှာ FTX ကရှိနေတဲ့အတွက်ကြောင့် FTX ကပြိုကွဲသွားဖြစ်တယ်လို့ Ray ကဆက်ပြီးပြောပါတယ်။သူကစီကံတကြနဲ့ထိန်းချုပ်ထားခြင်းလုံးဝမရှိသလောက်ပါပဲ။ customer တွေရဲ့ပတ်စံနဲ့ cryptocurrency က company ရဲ့ပတ်စံနဲ့ cryptocurrency နဲ့ရောထားတယ်လို့လည်း Mr. Ray ကဆက်ပြောပါတယ်။ရေရှည်အောင်မြင်ဖို့ဆိုရင်စီကံတကြစနစ်တကြနဲ့ခွဲထားဖို့လိုအပ်ပါတယ်။အဲဒီအတွက်ကြောင့်ဆရာရဲ့တင်နန်းသားတွေဆိုရင်တင်နန်းနဲ့ပတ်သက်တဲ့မေးခွန်းတွေမေးရဆိုရင်ဆရာနဲ့ discussion ပေါ်မှာဓာတ်ရိုက်မေးလို့ရပါတယ်။တချို့တင်နန်းသားတွေ IT မကျွမ်းကျင်လို့ email မှာထဲလို့ information မှာထဲလို့တင်နန်းစိုင်းဝင်လို့မရလားလို့တခြား certificate နဲ့ပတ်သက်တဲ့တောင်းဆိုတာတွေကို email နဲ့ပို့ရပါတယ်ဆိုပြီးတော့ခွဲထားပါတယ်။ပရိသတ်တွေကတော့ Facebook chat box မှာမေးလို့ရပါတယ်ဆိုပြီးတော့စနစ်တကျနဲ့တည်ကြချခွဲထားပါတယ်။ customer ရဲ့ cryptocurrency နဲ့ငွေကြေးကို Alameda trading platform ရဲ့ဥစ္စာတွေနဲ့ရောထားတဲ့အတွက်ကြောင့်ဒီလိုမျိုးဒုက္ခရောက်ဖြစ်ပါတယ်။အဲဒီအတွက်ကြောင့် US အစိုးရကနေပြီးတော့ FTX ရဲ့ Alameda company နှစ်ခုဖြစ်ပြီးတော့ဘာကြောင့်ရောထားရလဲဆိုတာတော့စစ်ဆေးဖို့ရှိပါတယ်။ SPF ကဒီဥစ္စာပစ္စည်းတွေကိုတိတိရောမထားပါဘူးပြောပါတယ်။ပြီးတော့ Alameda ရဲ့နေတူကလုံဆောင်ချက်ရင်လို့သူမပါဝင်ပါဘူးပြောပါတယ်။ Alameda Trading Company က risk အရများတဲ့ cryptocurrency နည်းပညာဖြစ်တဲ့ arbitrage တုံးတယ် yield farming တုံးတယ် yield farming ဆိုတာပါတယ် yield farming ဆိုတာအတိုးနှုန်းအရများ cryptocurrency မှာ investment လုပ်ချင်ပါ SPF က FTX Company မှာကောင်းကောင်းစီမံခန့်ခွဲမှုမလုပ်ထားဘူးပြီးတော့ risk management ကိုတေးချာချာ view မဆိုင်ခင်ကိုပြောခဲ့ပါတယ်risk management investment မှာဖြစ်ဖြစ် trading မှာဖြစ်ဖြစ်လူပုံမှာဖြစ်ဖြစ်ဘလောက်ဆုံးရှုံးနိုင်တာကိုဘလို့စီမံခန့်ခွဲမယ်ဆိုတာနည်းပညာအရန်တက်ထားဖို့လိုပါတယ်အဲဒီအတွက်ကြောင့်ဆရာရဲ့တင်နန်းနဲ့တင်နန်းသမားဘယ်လိုမျိုး risk management လုပ်ရမှာဆိုတာတေးချာချာပြောထားပါတယ် SPF ကသူတာဝန်ယူထားတဲ့ company တွေမှာစီမံခန့်ခွဲမှုကောင်းကောင်းမရှိဘူးပြီးတော့ရင်စနစ်တကျ system နဲ့မရှိဘူးဆိုတော့ဝန်ခံထက်ပါတယ် FTX cryptocurrency exchange မှာ client position risk ကိုစီမံခန့်ခွဲဖို့တဲ့လူတက်တက်မထားတာဘူးကိုသူကပြောပါတယ်အဲ့ဒါကိုတခြားစဉ်းစားရမယ်ဆိုရင်ရှက်ဖို့ပဲကောင်းပါတယ်လို့ပြောပါတယ် FTX cryptocurrency exchange ပြိုကွဲလာတဲ့ပတ်သက်ပြီးတော့အရေးကြီးဆုံး
question တွေကတစ်ခုဖြစ်တဲ့ question ကတော့ writers report လုံခဲ့တဲ့လားထွက်ခဲ့ပါတယ်အဲ့ဒီ report မှာပြောရဆိုရင် SPF က accounting system အနောက်ပေါက်ဆိုတာရှိပါတယ်အဲ့ဒီ accounting system နောက်ပေါက်ရှိတဲ့အတွက်ကြောင့် accounting system ကိုဝင်ပြီးသွားရင် company ရဲ့ banned ရေးစာရင်းတွေကိုထိခိုက်မှုမရှိဘဲနဲ့ပြောင်းလဲလို့ရတယ်လို့ပြောပါတယ်Bankman-Fried SPF ကအဲ့ဒီနောက်ပေါက်ကိုတုံးပြီးတော့ customer တွေရဲ့10 billion ဝေကို FTX ကနေပြီးတော့ hash fund Alameda ကိုပြောင်းသွားတယ်လို့အဲ့ဒီသတင်းဌာနပြောပါတယ်အခုတော့အနည်းဆုံး1 billion ကပျောက်နေပါတယ်SPF ကဒီကိုနောက်ပေါက်ရှိရဆိုတာမသိဘူးလို့ပြောပါတယ်။ तू က computer program ကုန်းနေတာမှမလုပ်တော့ဘူး။ interview တစ်ခုမှာပြောပါတယ်။ပလိတက်ကြီးကတော့ SPF အပြစ်ကင်းတယ်ကိုထင်ပါတယ်နော်။ comment လေးမှာရေးထားတယ်ပါ။ဒီလိုမျိုးဗီဒီယိုပိုကြည့်ချင်ဆိုရင် like subscribe လုပ်ထားပါ။ channel အောင်မြင်နည်းအမျိုးမျိုးသိချင်ဆိုရင် YouTube playlist ဆိုတော့မှာ stock share နဲ့ option ကိုသုံးပြီးဘယ်လို channel လုပ်မလဲ။ Income ရဲ့ cryptocurrency ရဲ့တခြား channel အောင်မြင်နည်းအမျိုးမျိုးကိုကြည့်လို့ရမှာဖြစ်ပါတယ်။ဒီနေ့စင်းတွေးချင်ဆိုရင်ကြိုက်တဲ့ YouTube ဗီဒီယိုအောက်တော့မှာ comment မှာလည်း link လေးရှိပါတယ် description အောက်မှာလည်း link လေးရှိပါတယ်အဲ့ဒီ link လေးကို click နှိပ်ပြီးတော့ဒီနေ့စင်းတွေ့ရပါတယ် Hello ဆရာ CIS store share ကလည်းတင်တန်းကိုတက်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်နှစ်ပတ်အတွင်းမှာ3000ကျော်လောက်မြတ်ပါတယ်ဆရာအရင်ကျေးဇူးတင်ပါတယ်ဆရာအဆောက်အအုံ CI အဘောတခါလေးမဖိုင်းနိုင်ဘူးပေါ့နော်နောက်မှနားထောင်တာနဲ့ခုဆိုတော့ကျွန်တော်အရင်မဲ့မြင့်နေပါပြီဆရာအရင်ကျေးဇူးတင်ပါတယ်ဒီရှိအတွက်အရင်ကောင်းတဲ့အလုပ်ပါလူတိုင်းလုပ်တင်တဲ့ကောင်းတဲ့ဟာပေါ့နော်အဲ့ဒါရေရှိအတွက်ကောင်းတဲ့အလုပ်ပါကျေးဇူးပါဆရာအရင်ကျေးဇူးတင်ပါတယ်ဆရာစီမာတင်နာမတက်ခင်တော့ကိုယ့်အကူစာအုပ်ဖတ်တယ်လေ့လာတယ်ဒါမဲ့အသေးစိတ်တော့လေ့လာခွင့်မရှိဘူးဆရာရီစီမာတင်နန်းတက်တော့အသေးစိတ်လေ့လာခွင့်ရှိတယ်ပြင်ဆရာဟောပြတဲ့တင်ခန်းစာတွေကအထောက်ကိုရမ်းပြုတ်တယ်ကျွန်တော်အရင်တော့မလေ့လာခဲ့ဘူးတဲ့အဲ့ penny stock တွေ patron မှာလွှင့်ချင်းအပြင်အရင်နည်းနည်းလေးနဲ့အမြတ်များရနိုင်တယ်ကျွန်တော်ဒီနှစ်ပတ်အတွင်းမှာ2000ကနေ3000ဝန်းကျင်လောက်ကျွန်တော်အမြတ်ရသွားပါတယ်ကျေးဇူးပါပဲဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တာတက်ရတဲ့တလားအတွင်းမှာ9500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖျားတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လေမရောက်ဘဲနဲ့တင်တာလေအခုတော့အဲ့လိုမြတ်နေဆရာကြီးကျေးဇူးပဲဒီနယူးယောက်လိုက်လေနိုင်ငံပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်နေတော့ဆရာစားချင်တဲ့ဆက်မှာလိုက်ပို့မယ်နော်ဆရာကျေးဇူးတင်ပါတယ်ဆရာရီရှိဆရာရဲ့ stock share တင်နေမှာတင်နေတက်ပြီးတော့ကျွန်တော်အခုမပေးရဘဲနဲ့ဘယ်လိုလုပ်ရမလဲဆိုတာလဲဆရာတည်တည်ချာချာတင်ထားပြီးတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒီမှာလဲကောင်းကောင်းကြီးမြုံနဲ့တက်နေပြီဆရာတင်ထားတဲ့တင်တန်းတွေကအသေးစိတ်ဖြစ်တဲ့အတွက်ရှင်းရှင်းလင်းလင်းနားလည်ပြီးမှလုပ်တဲ့အတွက်ကြောင့်မို့အရှုံးနေပြီးတော့အမြတ်ကိုများများရရှိတာဖြစ်တယ်ပြီးလို့ရှိရင်ဆရာကစေတနာအပြည့်နဲ့ကျွန်တော်တို့သင်ကြားပေးတယ်ပြီးရင်မေးတဲ့ question တိုင်းကိုလည်းအချက်ကြပြန်လည်ဖြေဆိုပြီးတဲ့အတွက်ကြောင့်ကျေးဇူးတင်တယ်ပြီးတော့အမြတ်တွေလည်းအများကြီးရရှိတယ်အခုဆိုရင်သင်တန်းတက်ပြီးတော့တစ်နှစ်လောက်အကြာမှာကျွန်တော်နေ့တိုင်းတစ်နေ့1000လောက်အမြတ်ရရှိနေတဲ့ဆရာကြီးဆရာကိုအရင်ပဲကျေးဇူးတင်တယ်ဆရာရိရှိကျွန်တော်ဆရာဗီဒီယိုတွေကိုတစ်နှစ်လောက်ရှိပြီကြည့်ခဲ့တာကျွန်တော်လည်းစောင့်နေတာကြာပါပြီဆရာရဲ့မနေ့ကမှ stock membership ကို join ပြီးတော့ဆရာရဲ့ဒီနေ့ဆိုရင်ကျွန်တော်ဘဝမှာအများဆုံးရခဲ့တာပေါ့တရက်ထဲမှာပဲ3920ကျွန်တော်မြတ်ခဲ့ရဆရာကြီးကျေးဇူးပါပဲဆရာကြီးနောက်ဆိုရင်လည်းဆရာမမ stock membership တွေကျွန်တော်အများကြီးဝင်မယ်နော်ဆရာနော်ဆရာကိုကျေးဇူးအများကြီးတင်တယ်ဆရာ